Hallelujah ချိန်တိုင်းကိုပြင်ဆင်ပေးတဲ့ဘုရားရှင်နာမတည်တိုင်ဘုန်းကြီးပါစေအသက်ရှင်သောနှုတ်ကပတ်တော်ဝေငါသောအခွင့်ကိုပေးတဲ့ဘုရားရှင်နာမတည်ကပတ်ဆက်ဆက်ဘုန်းကြီးပါစေဘုရားသခင်ကကျွန်တော်တို့အားလုံးကိုကောင်းချီးပေးမယ်ဆိုတာကျွန်တော်လုံးဝယုံကြည်ပါတယ်ဘုရားသခင်နှုတ်ကပတ်တော်ဟာအသက်ရှင်သောနှုတ်ကပတ်တော်ဖြစ်တယ်အသက်ရှင်တယ်ဆိုတဲ့အခါမှာကျွန်တော်တို့ကိုစကားပြောနိုင်သောနှုတ်ကပတ်တော်ဖြစ်ပါတယ်ဒါကြောင့်ဘယ်ချိန်ပဲဖြစ်ဖြစ်ကျွန်တော်တို့ဖတ်တဲ့အခါမှာဆင်ခြင်တဲ့အခါမှာကျွန်တော်တို့ကိုစကားပြောပြီးတော့ခွန်အားပေးလေးရှိတဲ့အသက်ရှင်တော့နှုတ်ကပတ်တော်ဖြစ်ပါတယ်ဒီနေ့ကျွန်တော်အနေနဲ့ခေါင်းစဉ်တကူထားခြင်းနဲ့အဲ့ဒီခေါင်းစဉ်အောက်မှာတော့အချက်လေးတွေပြောသွားခြင်းတာဖြစ်တယ်ကျွန်ုပ်တို့အတွက်ဘုရားသခင်ရဲ့အချမ်းစီဆိုတာနဲ့ကျွန်တော်အနေနဲ့ပြောခြင်းတဲ့တနည်းအားဖြင့်သားသမီးများအတွက်ဘုရားသခင်ရဲ့အချမ်းစီလို့ပြောခြင်းပါတယ်ယောမအခန်းကြီး28ထဲမှာဖယားသခင်ကိုချစ်တော်သူတည်းဟူသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တဏီတညွတ်သည်ပြုစုကြသည်ကိုငါတို့သည်သိကြ၏အာမင်ဖယားသခင်ကိုချစ်တော်သူတည်းဆိုတဲ့အခါမှာဒီနေ့ယုံကြည်သူများကိုပြောတာဖြစ်တယ်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အသက်သခင်အနေနဲ့ယုံကြည်လက်ခံတော်သူတိုင်းဟာတဲ့ဖယားသခင်ကိုချစ်တော်သူတွေဖြစ်တယ်တဲ့သူသူအလုံးအတွက်ဖယားသခင်ရဲ့အချမ်းစီဟာအလွန်ကြီးမြတ်ပါတယ်။တခါတလေဖယားသခင်ချစ်တော်သူတွေအသက်တာထဲမှာမဖြစ်ချင်သောအရာတွေဖြစ်တတ်တယ်။မကြုံချင်သောအရာတွေကြုံတတ်ပါတယ်။ဒါပေမဲ့ဒီအရာတွေပင်လျင်တစုံတစ်ခုမာယွန်းသွားလို့ပတ်ဝန်းကျင်ကဖန်တီးသွားလို့ဒါမှမဟုတ်တစ်ခုခုဖြစ်သွားလို့ accident ဖြစ်လို့တစ်ခုခုဖြစ်လို့ဘာဖြစ်လို့လဲလို့ကျွန်တော်ပြောနေတဲ့အချိန်မှာပင်လျင်ဖယားသခင်ဒီအဲ့ဒီမနစ်သက်တော့ကျွန်တော်တို့မကြိုက်တော့အရာပင်လည်းအကောင်းဆုံးဖြစ်အောင်ပြန်ပြီးတော့လဲ့ပြီးတော့ကောင်းချီးပေးနိုင်တဲ့ဘုရားသခင်ဖြစ်တယ်ဆိုတာဒီနေ့ကျွန်တော်ပြောချင်တာဖြစ်တယ်။တမန်ကျမ်းစာတအုပ်လုံးကိုကျွန်တော်ဖတ်တဲ့အခါမှာကဘာဦးချမ်းကစပြီးတော့ဘုရားသခင်လူကိုခေါ်တယ်။လူကိုဖန်ဆင်းတယ်ပြီးတော့ဖန်ဆင်းတဲ့လူတွေထဲကနေမွေးဖွားလာတဲ့လူတွေအထဲမှာဘုရားသခင်ကတချို့သောလူတွေကိုအစပိုင်းမှာတော့တဦးတယောက်နဲ့စပြီးတော့ခေါ်တယ်စကားပြောတယ်အံ့ဩပွေတော်မှုတွေပြုတယ်ဆိုတာတွေ့ရတယ်။ဥပမာအနေနဲ့အာဗြဟံဣဇက်ယာကုပ်စသဖြင့်ယာကုပ်ရဲ့အမျိုးနွယ်တယ်။အဲ့ဒီမတိုင်ခင်မှာလဲအေနော့တို့နော်အဲဒီအာဗြဟံတို့ကဗာလဲအာဒံတို့ကစဘုရားသခင်ကလူကိုဖန်ဆင်းတယ်ပြီးတဲ့အခါမှာခေါ်တယ်ဆိုတဲ့အခါမှာအတိတ်ပဲရှိရှိဘုရားသခင်အလုပ်လုပ်တယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ဘုရားသခင်ကလူကိုခေါ်ပြီးဆိုရင်တစုံတစ်ခုကြီးမြတ်သောအရာတစ်ခုလုပ်ဖို့ဒါမှမဟုတ်ရင်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကောင်းချီးပေးဖို့ဘုရားကခေါ်တာဖြစ်တယ်ချီးမြှောက်ဖို့ခေါ်တာဖြစ်တယ်။သိုးတက်ဖို့အလို့ငါဘုရားသခင်ခေါ်တယ်ဆိုတော့တွေ့ရတယ်။အာဗြံခေါ်တော့ငါဘာမှမရှိသေးဘူး။ဒါပေမဲ့တင့်ကိုငါကောင်းချီးပေးခြင်းနဲ့အခုရှိတဲ့နေရာဥရမြို့ကနေထွက်လာခဲ့ဆိုပြီးတော့ခေါ်တဲ့အခါမှာယုံကြည်ခြင်းနဲ့စထွက်လာတယ်။ချစ်ချင်းတော့ကောင်းချီးမင်္ဂလာအများကြီးမတွေ့ရပေမဲ့ဘုရားသခင်တပြည့်ပြည့်တပြည့်ပြည့်ချီးမြှောက်တယ်။ဂရီပေးတဲ့အတိုင်းဣဇက်ကိုပေးတယ်။သူနည်းလကောင်းမင်းယာကုပ်ကိုပေးတယ်။ယာကုပ်အားဖြင့်ဣသီလ12မျိုးဆန်မျိုးအချင်းအောင်အောပေါ်ရဘုရားဘုံတော်ထင်ရှားတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့အားလုံးလည်းပဲဒီမှာရှိနေကြတဲ့ယုံကြည်သူတွေအွန်လိုင်းမှာရှိနေကြတဲ့ယုံကြည်သူတွေအားလုံးနောက်မှာကြည်ကြမယ်ယုံကြည်သူတွေအားလုံးကိုကျွန်တော်ပြောချင်တာကပါလဲဆိုတော့ဘုရားသခင်ကမိတ်ဆွေနဲ့ကျွန်တော်ကိုဘယ်မှာခေါ်တယ်လဲဆိုတော့လက်ဝါးကတိုင်အပြင်ခေါ်တာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်လက်ဝါးကတိုင်မှာကျွန်တော်တို့အားလုံးကိုခေါ်ဖိတ်ထားတဲ့ယေရှုကသင်နဲ့ကျွန်ုပ်ကိုတာ၍ကောင်းချီးပေးဖို့အလို့ငါသူ့အချမ်းစီတော်ထဲမှာကျွန်တော်ကိုပို့ဆောင်ပေးနေတာဖြစ်တယ်။ဒါကြောင့်နံပါတ်1ချက်အနေနဲ့ကျွန်တော်ဗာပြောခြင်းလဲဆိုတော့မကောင်းသောအချမ်းစီမရှိဘူး။ကျွန်ုပ်ဘုရားသခင်သည်မိတ်ဆွေနဲ့ကျွန်ုပ်ကိုခေါ်တဲ့အခါမှာကောင်းဆုံးသောအချမ်းစီနဲ့ခေါ်တယ်။ဒါကြောင့်ခေါင်းစဉ်အနေနဲ့နံပါတ်1ချက်မှာမကောင်းသောအချမ်းစီမရှိဆိုပြီးတော့ပြောခြင်းနဲ့ယေရမိ29ပိုင်ငယ်17ထဲမှာတပံမိန်တော်မူဒီကငါဒီတင်တို့ကိုအချိုးနဲ့စီချင်းကကြံစီတော့အကြံမဟုတ်ပဲတင်တို့ဒီမျောလင့်တော့အချိုးကိုရမြေချောင်းငိန်ဝတ်စီချင်းကသာတင်တို့အဖို့ကြံစီတော့အကြံကိုငါတိဤတဲ့နောက်ဆုံးမှာဖယားသခင်ပါပြောထားလဲငါတိဤတဲ့တင်တို့တိတယ်လို့မပြောဘူးဒါကြောင့်ဖယားသခင်ကအကြံစီတော့အဲထဲမှာကျွန်တော်တို့ကသွာလာနေတာဖြစ်တယ်ကျွန်တော်တို့ရဲ့အကြံစီလဲတခါတလေရှိတယ်ဒါပေမဲ့အဲ့ဒီကျွန်တော်တို့ရဲ့အကြံစီရဲ့နောက်ွယ်မှာကျွန်တော်တို့ကိုသွန်းဖို့ပြီးတော့ကောင်းချီးပေးနေတော့ဖယားရှိတယ်အဲ့ဒီဘုရားသခင်ကဒီကျမ်းစာကတော့ဗာလဲဆိုတော့ဣတိလရဲ့အကြောင်းအရာဖြစ်တယ်ဣတိလလူတွေလည်းပဲကျွန်တော်တို့လူလူပဲဖြစ်တယ်ဒါကြောင့်တခါတလေကောင်းလိုက်မကောင်းလိုက်ဘုရားကိုချီးမွမ်းလိုက်ဘုရားသခင်ကိုမယုံကြည်တန်တရားရှိပြီးတော့တွာလာလိုက်ဖြစ်နေတယ်
Dajang dilu teru ya tetar he ma yan turu ya tai kai chi mong chin da ma mo yin no ta kha de tain pa chin khan ya de kha ma no prophet ga su taung ne kha ma phaya thakin phwin pya de a chet de tu twei de kha ma oh nga lu ri go de nga than khat da ma ho bu de ta ywe anagat ma taup pa ro anagat shi bu nga ne ta ywe ni ta the ni bu nga ye kaung chi meng la ta ywe khan sa bu lo nga nga chan si tha da phit de de da chang de ဒီအဖြစ်ပြက်တွေအားလုံးကငါသားသမီးတွေကောင်းစားဖို့ပဲဖြစ်တယ်ဆိုပြီးတော့ဘုရားသခင်က prophet ကြီးကိုစကားပြောခဲ့တာဖြစ်တယ်။ဒုနည်း၎င်းမှာဒီနေ့ယုံကြည်သူများဓမ္မမိတ်ဆွေများအားလုံးကိုကျွန်တော်အနေနဲ့ပြောချင်လဲဆိုတော့ဒီနေ့ကျွန်တော်အသက်တာထဲမှာကြုံတွေ့ခဲ့သောအရာတွေကျွန်တော်တို့လှုပ်ဆောင်လို့ပဲဖြစ်ဖြစ်တဆုံတယောက်ကလှုပ်ဆောင်ပေးလို့ပဲဖြစ်ဖြစ်เนาะဘာမှမစင်စားမချန်စီပဲနဲ့ကြုံတွေ့ခဲ့တဲ့အရာတွေပဲဖြစ်ဖြစ်ဒီအရာတွေအားလုံးရဲ့နောက်ွယ်မှာကျွန်တော်တို့ကိုဒီအခြေအနေအားလုံးကနေကောင်းချီးပေးဖို့ပို့ဆောင်ပေးဖို့ဘုရားသခင်ရဲ့အချမ်းစီရှိတယ်ဆိုတာကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်။ဟေရှာယ54 30တောင်ကြီးတို့တွေရွေ့ရွေ့တောင်ငယ်တို့တွေလှုပ်ရှားတော်လဲငါ၏မေတ္တာတည်းသင်မမရွေ့ရငါ၏ညင်တခြင်းပရိညင်လဲမလှုပ်ရှားရဟုသင်၌တနာချင်းဂယုဏစိတ်ရှိတော်မူသောထာဝရဘုရားမိန့်တော်မူ၏တဲ့တောင်ကြီးရွေ့သွားမယ်တဲ့တောင်ငယ်ဆိုတဲ့အခါမှာကျွန်တော်ရဲ့မျောလင့်ချက်ဒါမှမဟုတ်ကျွန်တော်တို့ရဲ့ income အမတမဒီ income ကိုစားရတဲ့အရာဟာဒီဟာဒီအလုပ်ဒါမှမဟုတ်ရင်เนาะဒီညီအကိုမောင်နှမမိဘစသဖြင့်ကျွန်တော်အားကိုအားထားရသောအရာတွေတခါတလေရွှေ့သွားတတ်တယ်တဲ့အရန်ချစ်ပါတဲ့ဆိုတဲ့သူတွေလည်းပဲကျွန်တော်ကိုမချစ်တော့ဘူးဖြစ်နိုင်တယ်တဲ့ဒါမှမဟုတ်ရင်ကျွန်တော်ဟိုအောင်မြင်နေရတဲ့နေရာကကျွန်တော်အဲ့ဒီအောင်မြင်နေရတဲ့နေရာမဟုတ်ဘဲနဲ့အဆက်ကွဲရတဲ့နေရာလည်းဖြစ်တတ်တယ်ဒါပေမဲ့လည်းပဲတဲ့ဒီလိုဖြစ်နေတောင်ကြီးတွေရွှေ့သွားမယ်တောင်ငယ်တို့လှုပ်ရှားတော့လေတဲ့ငါရဲ့မြစ်တာတဲ့သင်ကောင်းစားဖို့လို့ငါပြုတ်ထားတဲ့ပရိညင်ကရွေ့ဖို့မပြောနဲ့လှုပ်တောင်မလှုပ်ဘူးတဲ့အာမင်ဖခင်သခင်သင်ကိုချစ်နေမြဲအာမင်ကောင်းချီးပေးနေအောင်မှာဖြစ်တယ်ဆိုတော့ဂယုဏစိတ်ရှိတော်မတော်ထာဝရဘုရားเนาะကျွန်တော်တို့အတွက်မိန့်တော်မူတဲ့ဖခင်သခင်ဖြစ်တယ်အာမင်နောက်ကျမ်းစာတစ်ခုဟေရှာယ55 8ထဲမှာထာဝရဘုရားမိန့်တော်မူဒီကငါ၏အကျံစီသည်တင်တို့အကျံစီနဲ့မတူငါ၏အချင်းသည်လည်းတင်တို့၏အချင်းနဲ့မတူဆက်ပြီးတော့ဖတ်မယ်ဆိုရင်ကိုးမှာမိုးကောင်းကင်သည်မြည်ကြီးထက်သာ၍မြင့်တကယ်သို့ငါ၏အချင်းသည်တင်တို့၏အချင်းထက်၎င်းငါ၏အကျံစီသည်တင်တို့၏အကျံစီထက်၎င်းသာ၍မြင့်၏အာမင်ဘုရားသခင်အကျံစီကျွန်တော်စဉ်းစားလို့မရဘူးဒါကြောင့်တခြင်းဆက်တဲ့တယောက်ကဘယ်လိုပြောလဲဆိုတော့ကိုရောရဲ့ဖြစ်ခြင်းကိုယ်တော်ရဲ့ချန်စီတော်ဟာလူအသွေးအသားဒီအုံနောက်တည်တည်လေးနဲ့စဉ်းစားရင်စဉ်းစားလို့မရနိုင်ပါဘူးတဲ့တို့တော်လည်းပဲကိုတော်တဲ့ကိုတော်ဟာချန်စီတမျှလှုပ်ဆောင်တမျှဟာကျွန်တော်အတွက်အကောင်းဆုံးဖြစ်တယ်ဆိုပြီးတော့တခြင်းရေးထားတဲ့ဆရာတစ်ပါးကအဲ့လိုဒါကြောင့်ကိုတော်ကိုချီးမွမ်းနေမယ်ကျွန်တော်စဉ်းစားလို့မမီပါဘူးဒါပေမဲ့လှုပ်ဆောင်တမျှတော့အရာဒီအားလုံးဟာကျွန်တော်အတွက်အကောင်းဆုံးတော့အရာတွေဖြစ်တယ်ဆိုပြီးတော့တခြင်းဆက်သွားတာဖြစ်တယ်ဒါကြောင့်ဒီနေ့ဘုရားသခင်ဒီကျွန်တော်တို့အားလုံးအတွက်အကောင်းဆုံးသောအချမ်းစီနဲ့ကျွန်တော်တို့ကိုယနေ့เนาะအထူးသဖြင့်ဒီနှစ်သစ်မှာ2023မှာပို့ဆောင်ကောင်းချီးပေးတော့ဘုရားသခင်ဖြစ်တယ်။ပီတရုကဒီလိုရေးထားတယ်။တစ်ပေခန်းကြီးကအပိုင်ငယ်6ထဲမှာထို့ကြောင့်ကာလအချိန်တန်လျင်ဘုရားသခင်ဒီသင်တို့ကိုချီးမြှောက်တော်မူမည်အကြောင်းတကိုးကြည့်တော်လက်တော်အောင်၌ကိုနှိမ်ချကြလော့ကာလအချိန်တန်လျင်သင်တို့ကိုချီးမြှောက်မဲ့ဘုရားဖြစ်တယ်အာမင်ဒါကြောင့်အချိန်တန်လာတဲ့အခါမှာကျွန်တော်တို့ကိုချီးမြှောက်မယ်ခုနကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ကိုခေါ်တယ်ဆိုတာကဘုရားကချီးမြှောက်ဖို့ဖြစ်တယ်အာဗြဟံကိုခေါ်တယ်ချီးမြှောက်တယ်ဣဇက်ကိုခေါ်တယ်ယာကုပ်ကိုခေါ်တယ်ပရောဖက်တွေကြည့်မယ်ဆိုရင်ဥပမာရှမွေလဘုရားကခေါ်တယ်ငငယ်ကလေးပဲရှိသေးတယ်နော်ကြောင်းတောင်မသိရသေးဘူးဒါပေမဲ့ဘာဘုရားရဲ့စကားရဲ့လို့တောင်မသိရသေးတဲ့အရွယ်ကစပြီးဘုရားကခေါ်တယ်ဘာအတွက်သုံးပြုတယ်လို့ဆိုဟိုးပရောဖက်ကြီးယေပရဟိတ်ကြီးဖြစ်တဲ့အေလီကိုဆုံးမဖို့ငါရဲ့အတန်တော်မချားရတော့တဲ့လူကိုအတန်ချဖို့ဆိုပြီးတော့ကလေးလေးကိုခေါ်ပြီးတော့ဘုရားသခင်ကချီးမြှောက်လိုက်တယ်အဲ့ဒီနေ့ကစပြီးတော့ယေပရဟိတ်ဖြစ်တဲ့ပြီးတဲ့အခါမှာဣသီလရရဲ့ခေါင်းဆောင်ဖြစ်တဲ့အေလီကိုတိုင်ကဘာဖြစ်လဲဆိုတော့ဒီကလေးလေးဖြစ်ပေမဲ့ဘုရားကသူ့ကိုစကားပြောတယ်လို့အတိမပြုတ်လိုက်တဲ့အခါမှာဣသီလနိုင်ငံတစ်ခုလုံးကရှမွေလရဲ့စကားကိုနားထောင်ရတာဖြစ်တယ်ဒေါင်းရှောက်ဘုရားကစကားပြောတယ်တိုင်းနိုင်ငံကိုဥဆောင်ဖို့လို့ငါဘုရားကကောင်းချီးပေးတာဖြစ်တယ်။ဒုနည်း၎င်းပဲ prophet တွေဥပမာ elisha elisha ဆိုရင်ဘာလို့တဲ့သူလဲဆိုတော့လဲထုံနေတော့သူပဲ။လဲထုံနေတယ်လဲထုံတဲ့နေရာမှာနွားအရှင်เนาะမြန်မာကျမ်းစာနဲ့အင်္ဂလိပ်ကျမ်းစာတော့မတူဘူး။နောက်ဆုံးနွားရှင်နဲ့လဲထုံတဲ့တယောက်ဖြစ်တယ်တဲ့
အဲ့ဒီမှာအေလိယလာပြီးတော့သူ့ဝလုံကိုအဲလိရှဲပေါ်မှာပြစ်လိုက်ပြစ်လိုက်တော့ချစ်ချင်းကြည့်လိုက်တော့ပရောဖက်ကြီးသူတို့အမတန်မှလေးစားရတော့အေလိယဖြစ်နေတာဟာကိုရောလို့ပြောတဲ့အခါမှာအဲ့ဒါနဲ့ချစ်ချင်းဘုရားကကျွန်ုပ်ကိုခေါ်တယ်ဆိုတော့အေလိရှဲတိလိုက်တော့ကိုရောခဏလေးအိမ်မှာသွားဆုတောင်းပါရစေဆိုပြီးတော့မိဘကိုသွားစကားပြောတယ်ချစ်ချင်းကျေးဇူးတော်ချီးမွမ်းတယ်အဲ့ဒီချိန်ကစပြီးတော့အေလိယကိုနောက်လိုက်ပြီးတော့အေလိယတပည့်ဖြစ်လာတယ်အေလိယဘုရားသခင်ခေါ်သွားတဲ့နောက်ပိုင်းမှာအေလိရှဲကဘုရားသခင်ရဲ့နဆတော့တကိုးနဲ့အမှုတော်ဆောင်တယ်အေလိယကဥပမာနမိတ်လက္ခဏာ9ခုလောက်တယ်ဆိုရင်14ခု။ဒါကြောင့်ဖခင်သခင်ကမိတ်ဆွေနဲ့ကျွန်ုပ်ကိုခေါ်တယ်ဆိုတာကဘာလဲဆိုတော့ကြီးမားသောအကြံစီရှိတယ်။အာမင်။ကြီးမြောက်ဖို့ကောင်းချီးပေးဖို့ဥပမာကျွန်ုပ်ဝန်ထမ်းဆိုရင်လည်းယာထိုးတက်ဖို့အာမင်။အမှုတော်ဆောင်တယ်ဆိုရင်အမှုတော်ဆောင်တဲ့နေရာမှာလူတွေအားလုံးတကောင်းချီးဖြစ်ဖို့ယုံကြည်သူမယုံကြည်သူအားလုံးတကောင်းချီးဖြစ်ဖို့ကျွန်တော်ခေါ်တာဖြစ်တယ်။ကျွန်တော်ပတ်ဝန်းကျင်အတွက်ကျွန်တော်ကောင်းချီးဖြစ်စေခြင်းလို့ဖခင်သခင်ရဲ့အကျံစီကြီးမားသောအကျံစီနဲ့ကျွန်တော်တို့ကိုခေါ်တယ်ဆိုတာနံပါတ်1ချက်နေနဲ့ပြောချင်တာဖြစ်တယ်နံပါတ်2ချက်ကိုပြောချင်ပါတယ်နံပါတ်2ချက်ကမကောင်းသောအရာထဲမှကွဲကွာသောဘုရားသခင်ဖြစ်တယ်ဟာလေလုယာဘုရားသခင်ဒီကျွန်တော်တို့အားလုံးကိုမကောင်းသောအရာထဲကနေကွဲကွာသောဘုရားဖြစ်တယ်တကယ်တော့ကျွန်တော်တို့စကားဘုရားကိုစကားပြောမယ်ဘုရားကိုအာယုံပြုတ်နေမယ်ဆိုရင်ဘုရားသခင်ဒီမကောင်းသောစကားလုံးတောင်မှအသင်ပြောနေတာတောင်မှအလိုမရှိတော့ဖျားဖြစ်တယ်ကျွန်တော်အတွေ့အကြုံရပါတော့ဒါမှမဟုတ်ကျွန်တော်တို့ကလူဖြစ်တဲ့အခါမှာတခါတလေအသင်ချင်းပြောတာတွေသဘောချတတ်တယ်ဒါမှမဟုတ်ရင်မကောင်းတဲ့အရာတွေကိုသဘောချတဲ့အသွေးသားရှိတတ်တယ်ဒါမှမဟုတ်အဲ့ဒီချိန်မှာပင်လင်ဖျားကိုအာယုံပြုတ်တယ်ဆိုရင်ဖျားတဲ့ခင်ဒါနဲ့အသင်နဲ့မဆိုင်ဘူးသင်ဒီလောကနဲ့မဆိုင်တော့သူဖြစ်တယ်အထက်နဲ့ဆိုင်တော့သူဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ကိုဖျားကစကားပြောတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့စကားပြောတာတောင်မှနောက်ဆုံးအသွေးအခေါ်ကျွန်တော်စဉ်းစားတယ်ဘယ်သူမှမသိဘူးကိုယ်တဲ့ရောက်သေးပဲတည်တယ်နောက်ဘုရားကတည်တယ်အဲ့တော့ပင်ဘုရားကကျွန်တော်ကိုစကားပြောအဲ့ဒါအသင်အသွေးခေါ်မားနေတယ်အဲ့ဒါသင်နဲ့မဆိုင်ဘူးဆိုပြီးတော့ကျွန်တော်အသွေးခေါ်ပင်လင်ကွဲကပ်ပြီးတော့ဘုရားဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်အဲ့ဒီအသွေးခေါ်စကားတွေဘုရားကကွဲကပ်ပြီးတဲ့အခါမှာကျွန်တော်တွားရလမ်းအားလုံးကအဆင်ပြေသွားတာဖြစ်တယ်ဆာလံ121အပိုင်ငယ်9ထဲမှာဒီလိုပြောထားတယ်ထာဝရဘုရားသည်မကောင်းသောအမှုရာအလုံးစုံတို့ကိုကွဲကပ်၍သင်ရဲ့အသက်ကိုစောင့်တော်မူလိမ့်မည်အာမင်ဆာလံ34အပိုင်ငယ်9ဒါတွေကကျွန်တော်တို့အလွတ်ရထားတဲ့ချမ်းစာတွေဖြစ်မယ်ထာဝရဘုရားကိုကြောက်ရွံ့တော်သူတို့ပတ်လည်၌ကောင်းကင်တမန်တို့တော်တို့သည်တတ်ချ၍ကယ်လွတ်တကြ၏ဒီချမ်းစာကကျွန်တော်ခဏခဏပြောတဲ့ယနေ့တက်တဲ့ချမ်းစာတစ်ခုဖြစ်တဲ့တိဓမ္မအခန်းကြီး27အပိုင်ငယ်30ကနေ15ထဲမှာဒါဝိမင်းကြီးတွေ့ကြုံခဲ့သောအကြောင်းအရာတစ်ခုဖြစ်တယ်ဒါပေမဲ့ဒီအချိန်မှာတော့ရှင်ဘယင်မဟုတ်သေးဘူးစစ်ဘူတယောက်အနေနဲ့ပဲရှောလူမင်းကြီးရဲ့အောက်မှာနော်အလုံးလုံးနေတဲ့စစ်သားတယောက်ဒါမှမဟုတ်ဘူးကြီးတယောက်ဘူချုပ်တယောက်ပေါ့နော်ဖြစ်တယ်ဒါပေမဲ့ရှင်ဘယင်ကသူ့ကိုကြည့်နေတဲ့အခါမှာဖခင်ရဲ့အတူပါရှိခြင်းလူတွေရဲ့သဘောကျခြင်းမျက်တသားဒါဝိပုံမှာရှိနေတဲ့အခါမှာဒီလူကိုကမရှင်းဘူးဆိုရင်ငါသားယောနသန်ကဘယ်တော့ခါမှရှင်ဘယင်ဖြစ်လာမှာမဟုတ်ဘူးသူ့တောင်မစင်စားဘူးသူ့သားအတွက်စင်စားထားတယ်နောက်ကြောင့်ငါသားနဲ့တရွေထက်ဖြစ်တဲ့ဒီဒါဝိကိုတတ်မှတ်ဖြစ်မယ်ဆိုပြီးတော့သူကြံစီတဲ့အခါမှာဒါဝိကထွက်ပြေးရတယ်။ဤတီလာနိုင်ငံကနေသူမြားနိုင်ငံဖိလိတိနိုင်ငံမှာ refugee နေနဲ့လာတယ်။ refugee ကဟိုကျန်းစာမှာရှိပြီးသားနော်။ကျွန်တော်ဒါဝိခက်မှာလည်းရှိတယ်။ကျွန်တော်ရဲ့ယေရှုကိုယ်တိုင်လည်းနော်အီဂျစ်ပြည်မှာ refugee သွားခဲ့တာဖြစ်တယ်။ကျန်းစာထဲမှာအဲ့လိုပဲရေးထားတာကျွန်တော်ဟိုဟာရှောက်ပြောထားမှာမဟုတ်ဘူး။ဒီမှာလည်းပဲဒါဝိက refugee အနေနဲ့ဖိလိတိကိုသွားတဲ့ပြေးတယ်သွားပုန်းတယ်ရုပ်လည်းဖြတ်တယ်စေဘူတယောက်လိုမနေဘဲနဲ့သူကိုယ်တိုင်ကတာမန်တယောက်လိုနေပြီမဲ့အဲ့မှာထောင်လန်းကြီးတွေကချစ်ချင်းတည်တယ်ဒီလူကဟိုရှောလူကအထောင်ထောင်ဒါဝိကအတောင်းတောင်းလို့တချို့တော်သူတွေကချင်းဆက်ပြီးတော့ချင်းမွန်နေတဲ့ပုံကိုပါလာဆိုပြီးတော့တခါနဲ့ဖမ်းပြီးတော့အာခိတ်မင်းကြီးရှေ့မှာပို့လာတယ်ပို့လာတော့အာခိတ်မင်းကြီးကကြိလိုက်တဲ့အခါမှာအဲ့ဒီဒါဝိကတခါနဲ့ပဲအော်ကိုတော့ပိတ်သိမ်းခြင်းပဲမှာလဲကျွန်တော်ကိုခေါ်တယ်ကျွန်တော်တို့အကောင်ဆုံးတော့ chance ကြီးထားပေးတယ်ကျွန်ုပ်ကိုလူကြီးနေရာမှာအခုကျွန်တော်တိုးထိန်ဘဝကနေစစ်ဘူတယောက်ဖြစ်လာတယ်မချားတော့ချိန်ကမှကျွန်တော်ရှင်ဘယင်ဖြစ်မယ်လို့ကျွန်တော်မျှော်မှန်းခဲ့တာဗိတ်သိချင်းနေရှိခဲ့တာအဲ့ဒါတွေဘယ်ပြောင်းကုန်တာလဲသူ့အနေနဲ့စဉ်းစားကောင်းစဉ်းစားမှာဖြစ်တယ်အရန်ကြီး क्वे ပြီးတော့ဖယားကိုနှလုံးသားနဲ့ခေါ်ပိတ်တယ်အဲ့ဒီချိန်မှာဖယားကစကားပြောတယ်ဒါဝိဆိုပြီးတော့အချမ်းညံကောင်းတစ်ခုပေးလိုက်တယ်အဲ့ဒါကဘာလို့လဲဆိုတော့ចန်းစာထဲမှာတော့ရင်ရင်ကြည်ကြည်ရေးထားတယ်သူချားတော့အချင်းအရာတဲ့အဲ့ဒါကဘယ်မှာရေးထားလဲဆိုတော့တိတ္တမအခန်းကြီး27ပိုက်ငယ်30ကနေ15ဖတ်ရင်တွေ့တယ်အ
အဲ့ဒီကျမ်းစာကိုအဲ့ဒီအတွေ့အကြုံကိုဒါဝိဒ်ကဘယ်လိုတည်ကုန်းထားရလဲဆိုတော့ဆာလံ30လေးကိုဆက်ဆုပ်ထားတာဖြစ်တယ်။ဒါကြောင့်ခုနကကျွန်တော်ဆာလံ30လေးကိုအပိုင်ငယ်ခုနှစ်ကိုဖတ်တာဖြစ်တယ်။ဒါဝရဘုရားကိုကြောက်ရွံ့တော်သူတို့ပတ်လည်နိုင်ကောင်းကင်တမန်တို့ကတတ်ချပြီးတော့ကယ်လွတ်တယ်။အာမင်။ဒါကြောင့်ဒါဝိဒ်ကအဲ့လိုအာခိတ်ကခေါ်လာတဲ့အခါမှာအာခိတ်ရှင်းရောက်တော့သူကယူဟန်ဆောင်ပြီးတော့တခါတဲ့စပေနေကိုလည်းတခါတဲ့ဟိုပြီးတဲ့အခါမှာစရွေးတွေကြောက်အောင်ပြီးတဲ့အခါမှာမုတ်စိတ်မွေးပေါ်မှာစရွေးတွေဆင်းနေပြီးတော့အဲ့ဒီစရွေးတွေနဲ့စာတွေလျှောက်ရေးတယ်ကျွန်တော်ထင်ပါတယ် hallelujah praise the lord သူတို့ hebrew လို့ရေးတာနေမှာပေါ့ဟောလဲ hebrew စာမှာဖတ်တတ်တော့ဒီအယူကိုငါနဲ့တွေးဖို့လို့ငါဘာဖြစ်လို့ငါ့ကိုခေါ်တာလဲဘာဖြစ်လို့ငါနန်းတော်ထဲမှာဒီလူကိုခေါ်ရတာလဲဘာဖြစ်လို့ငါရှင်မှာဒီလူကိုဆက်တာရတာလဲအရှင်တော်တာထွက်ပြီးတော့ချက်ချင်းမောင်းထုတ်ခိုင်းတယ်တဲ့အဲ့ဒါနဲ့ဒါဝိဒ်ကိုချက်ချင်းမောင်းထုတ်ကြတယ်သူနေရင်နေမှာသွားဖို့ဒါအယူဖြစ်မယ်နော်ဒါဝိဒ်မဟုတ်တော့ဘူးဒါဝိဒ်ကဒီလူပုံစံနဲ့လာမှာမဟုတ်ဘူးဆိုပြီးတော့အာခိတ်မင်းကဒေါသထွက်ပြီးတော့သူ့တပည့်တွေကိုမောင်းထုတ်ခိုင်းလိုက်တယ်ဒါဝိဒ်ကတော့ဒီစိတ်ထဲမှာအယံပြောတယ်ကိုရောကိုရောရဲ့ကဲတင်ခြင်းကိုရောရဲ့ကွဲကားခြင်းကျွန်တော်တို့လုံလောက်ပါလားအချိန်မီကျွန်တော်ကိုကွဲကားတော့အရှင်ပါလားဆိုပြီးအယံဝမ်းတာတယ်အဲ့ဒါကြောင့်ဆာလံ34ကိုသူရေးထားတာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ဒီမကောင်းသောအမှုအရာအလုံးကနေကျွန်တော်တို့ကိုကွဲကားတော့ဘုရားဖြစ်တယ်အာမင်ကျွန်တော်ရဲ့အသွေးခေါ်ကနေကွဲကားတော့ဘုရားဖြစ်တယ်ပြောရမယ့်စကားတွေနော်ဆရာခေါ်ပြီးတဲ့ချင်းဆက်တယ်လို့ဘာစကားတွေပဲအချိန်မှာပြောရမလဲဘယ်လိုစဉ်းစားရမလဲစသဖြင့်ကျွန်တော်တို့ကိုစကားပြောတော့ကွဲကားပြီးတော့ဘုရားသခင်ဖြစ်တယ်။နော်ဒီအာဗြဟံရဲ့တတကိုကြည့်တဲ့အခါမှာကဘာဝူးခန်းကြီး20အပိုင်ငယ်3လောက်ကနေကြည့်တဲ့အခါမှာအာဗြဟံရဲ့တတဘုရားသခင်တင့်ကိုငါကောင်းကြည့်ပေးမယ်လူမျိုးကြီးဖြစ်စေမယ်အခုသင်မြင်တော့ဒီခါနမီဟာတင့်ရဲ့အမျိုးအနွယ်တက်ဖြစ်တယ်လောလောဆယ်တော့ဘာမှမရှိဘူး။ဒါမှမဟုတ်တင့်ကိုငါကောင်းကြည့်ပေးမယ်ငါဟာတင့်ရဲ့ကွဲကားဖြစ်တယ်နော်အာဗြဟံကူတော့ကျွန်တော်ကိုကွဲကားပါမပြောဘူးဖခင်ကငါကိုယ်တိုင်ကတင့်ရဲ့ကွဲကံတော့အာဗြဟံလို့သွားပြောတယ်ဟုတ်လားကိုတော့ကိုတော့ကွဲကားတယ်ကောင်းချီးပေးတယ်ဆိုဘာဖြစ်လို့ကျွန်တော်ဒီလိုဖြစ်ရတာလဲပြောတယ်နောက်တော့အစာခေါင်းပါတော့အဲ့ဒီမှာအခန်းအံပြီမှာအစာခေါင်းပါတော့သူထွက်ပြေးရတယ်အစာပိုးတဲ့နေရာမှာတနေရာပြီးတနေရာရွှေ့တယ်နောက်ဘယ်မှာရောက်လဲဆိုတော့ဂေါ်ရောင်မင်းကြီးအပိမင်းရဲ့တိုင်းနိုင်ငံရောက်သွားတယ်ရောက်သွားတော့သူ့ဇနီးတဲ့ကိုပြောတယ်ဆာရာတင်ဟာအရန်ချောတော့သူဖြစ်တယ်။တင်ဟာငှက်ညီမလည်းဖြစ်တယ်။အဲ့ဒါကြောင့်ဒီပြည်ကလူတွေကသူတို့ကတိတ်မတရားဘူးဆိုတော့ငါတင်းကြရတယ်။တင်းအတွက်ကြောင့်ငှက်ကိုတတ်မှဆိုရင်လို့အဲ့ဒါကြောင့်ငါရဲ့အကိုဖြစ်တယ်လို့ပဲပြောပေးပါဆိုပြီးတော့သူဇနီးတဲ့ကိုတောင်းပန်တယ်။ဟုတ်ပါပြီကိုရောဆိုပြီးတော့ဆာရကပြောတယ်။အဲ့ဒါနဲ့အဲ့ဒါဒါဆိုတော့မေးကြတယ်ပတ်ဝန်းကျင်ကရောက်လာတဲ့အခါမှာအော်ဘယ်ကလာကြလဲစသဖြင့်မေးတဲ့အခါမှာအော်ကျွန်တော်တို့ကမောင်နှမဖြစ်တယ်ဘာညာပြောကြတာပေါ့အဲ့ဒါနဲ့အပိမလမင်းကတခါတဲ့ဒီလောက်ချောတဲ့မိမအော်ငါရောက်ပါဆိုပြီးတော့တခါတဲ့အာပြန်ကိုကောင်းကြည့်များဆိုပြီးပြီးတော့ဆာရကိုတင်းလိုက်တယ်တကယ်တမ်းတော့ဖခင်ရဲ့လူပဲဘာဖြစ်လို့မှုတာပြောတာလဲမပြောသင့်ဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါမှသူ့အနေနဲ့ပြောစရာစကားမရှိတော့ဘူးတကယ်လို့ငါမိမဖြစ်တယ်လို့ပြောရင်တချို့တော့လူလာတက်သွားနိုင်တာဖြစ်တယ်။ဒါကြောင့်သူ့အသက်ကိုကွယ်ကာတော့အနေနဲ့ဖခင်သခင်တင့်ကိုငါကွယ်ကာပဲလို့ပြောတဲ့စကားကိုတောင်မယုံနိုင်တော့ဘူး။အဲ့ဒါကြောင့်သူ့ကိုယ်သူကွယ်ကာခြင်းလို့ဒီစကားကိုပြောခဲ့တာဖြစ်တယ်။တခါတလေကျွန်တော်တို့လည်းပဲမိမိကိုယ်ကိုကွယ်ကာခြင်းလို့လှုပ်ဆောင်မိတော့အပိုင်းတွေအများကြီးရှိတယ်။ဒါပေမဲ့ဖခင်သခင်အဲ့ဒါမလုံလောက်ပါဘူး။ငါကိုယ်တိုင်ကတင့်ကိုကွယ်ကာပေးမယ်လို့ပြောတဲ့ဖခင်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တာကအာဗြဟံကလည်းလို့ပြောခဲ့ပေမဲ့ညမှာအာဗြဟံတော့အရန်ချီကွဲတယ်ကိုယ်တော်အစာခေါင်းပါလို့ကျွန်တော်ဒီမှာရောက်လာတယ်အခုကျွန်တော်မိမကိုတိမ့်ပိုက်သွားပြီဆိုပြီးတော့သူအရန်ကြေကွဲနေတယ်အဲ့ဒီချိန်မှာညမှာပဲကောင်းကင်တမန်ကတခါတဲ့အဲ့ဒီနန်းတွင်ထဲမှာသွားဆင်းတယ်ဂေါ်ယောင်မင်းကြီးအပိမလက်မကူတခါတဲ့စကားသွားပြောတယ်ဖခင်ကဟေးအပိမလက်တင်းအခုတိမ့်ပိုက်လိုက်တဲ့သူကတဆုံတယောက်ရဲ့မယားဖြစ်တယ်မိမဖြစ်တယ်မကောင်းသောအရာကိုတင်မပြုတ်တင်ဘူးသူဟာငါ prophet ဖြစ်တယ်အဲ့ဒါကြောင့်ချက်ချင်းပေးပါပြန်အန်းပါတဲ့အဲ့လိုပြောတဲ့အခါမှာအရှမ်းကြောင့်ဓမ္မဟုတ်ဘူးစင်သင်နဲ့တင့်နန်းတော်မှာရှိတဲ့သင်ရဲ့အမျိုးအနွယ်အားလုံးကိုငါဖျက်ဆီးမယ်လို့ဘုရားကရှင်းရှင်းလင်းလင်းသူသေးချာအိမ်မက်လာပါလားဇဝေဇဝါမဖြစ်အောင်ဘုရားကစကားပြောလိုက်တယ်မနဲ့လင်းတော့ချင်းမတကားတဲ့သူ့တပည့်တွေခေါ်တဲ့နန်းတွင်တစ်ခုလုံးကို meeting ခေါ်တယ်ငါတို့အခုသင်ပိုက်လိုက်တဲ့သင်တို့ကြော်ညာလိုက်လို့ငါတွေ့တယ်ဒီမိမကသူများရဲ့မိမဖြစ်နေတယ်ဖခင်ကငါ့ကိုစကားပြောတင်းတော့မတည်ချင်မှုချင်းသွားမတည်ချင်မှုဆိုချင်းချင်းအဲ့ဒီလူကိုတော့ခေါ်သူ့မိမကိုပြန်ပေးသူ့ကိုပေးထားတဲ့အုပ်စာစည်းစိမ်တွေပြန်မသိမ်းနဲ့တက
ခါရဲအာဗျံကိုခေါ်ဖိတ်ကြတယ်အာဗျံရေဘာဖြစ်လို့ငါတို့ကိုလိန်ရတာလဲမူတာပြောရတာလဲမဟုတ်ဘူးအရှင်မင်းကြီးအရှင်မင်းကြီးရဲ့တိုင်းနိုင်ငံမှာရှိတဲ့လူတွေစိတ်နဲ့သဘောထားကျွန်တော်တီးလို့ဒီလိုပြောရတာပါတနည်းအားဖြင့်ပြောမယ်ဆိုရင် तू ကကျွန်တော်ရဲ့ညီမပါဒါပေမဲ့ကျွန်တော်ဇနီးလည်းဖြစ်တယ်အဲ့လိုပြောတဲ့အခါမှာရှင်ဘယံဘာမှမပြောတော့ဘူးပြန်အန်းလိုက်တယ်အုပ်စာစည်းစိမ်တွေပြန်မသိမ်းတော့ဘူးပြန်ပေးဆိုပြီးတော့မပြောတော့ဘူးအဲ့ဒီအပြင်ဖခင်ကဘာပြောသူ့ကိုကောင်းချီးပေးခိုင်းလိုက်သူဟာငါ့ prophet ဖြစ်တယ်သင်ဒီကောင်းချီးမင်္ဂလာခံရမယ်အာမင်နောက်ကြောင့်ဖခင်ရဲ့သားသမီးတွေအသက်တာထဲမှာဘယ်လောက်ထိဖခင်ကကွယ်ကပေးလဲကျွန်တော်ပြောဒီလိုပြောတဲ့အခါမှာဒါဆိုရင်ကျွန်တော်မူတာပြောလို့ရတယ်အာဗြဟံလို့တခွန်းနှခွန်းတော့ပြဿနာမရှိဘူးဆိုပြီးတော့ကျွန်တော်ပြောလို့ရတယ်ရကောင်းရနိုင်ပါတယ်ဒါပေမဲ့ကျွန်တော်အဲ့လိုပြောဖို့ခွန်အားပေးပြီးတော့တိုက်သွင်းနေတာမဟုတ်ဘူးမပြောတာအကောင်းဆုံးပါပဲဒါပေမဲ့ဒီနေ့ထိကျွန်တော်မပြောနဲ့လို့ပြောပေမဲ့ပြောနေတုန်းပါပဲအာမင်မြမပြမမူသားပပလင်ကာမချောဖြစ်မှာဒါကြောင့်ကျွန်တော်မတုံးဘူးတော့အရန်ရေးချီပါတယ်ဒါပေမဲ့ကျွန်တော်အသက်တာကိုဖယံကအရန်ကွယ်ကာတယ်ဆိုတာဥပမာပေးချင်တာဖြစ်ပါတယ်အာပြန်ဟန်ကဒီလိုလှုပ်ခဲ့ပေမဲ့ဖယံကဒါငါ prophet ဖြစ်တယ်နော်ကတန်းနေချမ်းကျွန်တော်ဆာလံကျမ်းစာထဲမှာလည်းဖတ်မယ်ဖယားတကယ်သူဤတီလာလူမျိုးတွေခေါ်ဖိတ်တဲ့အခါမှာသူတို့ကိုထိခိုက်တဲ့သူနာချီစီတဲ့သူဒါမှမဟုတ်အာမုံတို့ဘာလို့ဆိုရင်ဖြက်လန်းကိုသူတို့တုံးဖို့အလို့ငါခင်ဗျားတို့ပြည်လဲမှာပဲရှောက်သွားရတော့ခွင့်မှုပေးပါခင်ဗျားတို့ရေတဆက်တောင်မှတောင်မှမဟုတ်ဘူးဘာမှကောက်ပဲတင်တာနဲ့ခူးမှမဟုတ်ဘူးလို့ပြောတဲ့အခါမရဘူးလို့ပြောတယ်ခင်ဗျားတို့လိုင်းငါတို့တိုက်ခိုက်မယ်လို့ပြောတဲ့အခါမှာဖယားတကယ်စိတ်ကိုနာစေတဲ့လူတွေဖြစ်သွားတယ်ပြောချင်တာကဖယားတခင်တွေသူ့သားသမီးများသူ့ရဲ့လူတွေအမတန်မှ favor ပေးပြီးတော့ကွယ်ကာတဲ့ဖယားတခင်ဖြစ်တယ်ဆိုတာကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီမှာ online မှာချိန်နေကြတဲ့သူတွေယုံကြည်သူတွေအားလုံးကိုကျွန်တော်ပြောချင်တာသင်ကိုကွယ်ကာတော်သူဒီအနန္တတကုရှင်ဖြစ်တယ်။ hallelujah ကျွန်တော်တို့ကိုကွယ်ကာနိုင်တော်နော်ကောင်းလုံခြုံသောနေရာမှာပို့ဆောင်ပေးနိုင်တော်ပို့ဆောင်ပေးနေတော်ဖယားတခင်ဖြစ်တယ်။ဆာလံ105:15ထဲမှာဒီလိုရေးထားတယ်။ငါထ၌ဗိသိက်ခံတော်သူတို့ကိုမတိမခိုင်နဲ့ငါဤ prophet တို့ကိုအပြစ်မပြုနဲ့ဟုမိန်တော်မူ၏တဲ့ငါထာ၌ဗိသိက်ခံတော်သူတို့ကိုမတိမခိုင်နဲ့ငါဤ prophet တို့ကိုအပြစ်မပြုနဲ့ဟုမိန်တော်မူ၏အထူးသဖြင့်ဘုရားသခင်ရဲ့လူတွေဖြစ်တယ်ဆိုရင်เนาะတချို့တော်သူတွေကဝိညာဉ်ရေးရမှာအကင်းပါတဲ့သူကအမှုတော်ဆောင်ဖြစ်တယ်ဆိုအရင်ယူသေးတယ်ကျွန်တော်တခါတော့ကဟိုအိန္ဒိယနိုင်ငံနဲ့ဆက်မှာเนาะကျွန်တော်အိန္ဒိယဟိုကျွန်တော်ဟိုအဖွားတို့ရှိတဲ့နေရာကိုသွားလေတယ်လေတော့ကျွန်တော်အဲ့မှာအမှုတော်ဆောင်ဖြစ်တယ်ဒါပေမဲ့အမှုတော်ဆောင်ပေါ့ဆလေးပေါ့ပြန်လာတဲ့အခါမှာကားမရှိတော့လို့ကားတစ်စီးကိုကျွန်တော်ဟိုင်းရလုပ်လိုက်တယ်တစ်စီးလုံးငါးပြီးတော့နှစ်ယောက်နဲ့ညကြီးမိုးချုံနေပြီကျွန်တော်တို့လည်းနေဆက်မှာမအိတ်ချင်လို့မြန်မာပြည်ထဲဝင်လာချင်တာအဲ့ဒါနဲ့ကားဒရိုင်ဘာကသူတယောက်တည်းပြန်လဲမှာကိုကြောက်တဲ့အခါမှာလမ်းဘေးနားမှာဟိုအော်ပြီးတော့အဲ့ရမူးနေတဲ့တယောက်ကိုခေါ်လိုက်တယ်ဖြစ်ချင်တော့အဲ့ဒီကားဒရိုင်ဘာလည်းယုံကြည်သူအဲ့ဒီလမ်းမှာမူးနေတဲ့သူလည်းပဲယုံကြည်သူဖြစ်နေတယ်။အဲ့ဒါနဲ့ကျွန်တော်တို့ကပြန်ဖို့ဖြစ်စတယ်ခီးစတယ်။အဲ့ဒါနဲ့အဲ့ဒီလူကနောက်မှာမူးပြထိုင်နေတဲ့သူကျွန်တော်ကိုရစ်တယ်ရစ်တယ်ခင်ဗျားမှာမိချစ်ပါလာငါဆေးလိပ်တောက်ခြင်းတယ်ကားပေါ်မှာဆေးလိပ်မတောက်ပါနဲ့ကျွန်တော်ကားမူးသွားလိုက်မယ်လို့ပြောတဲ့အခါမှာမရဘူးတောက်တယ်ခင်ဗျားအပါညာကျွန်တော်မြန်မာပြည်သား तू ကအိန္ဒိယနိုင်ငံသားဆိုတော့ရစ်တယ်သူတို့နိုင်ငံပဲချမ်းဆိုတော့လေအဲ့ဒါရစ်တယ်ရစ်တယ်နောက်ဆုံးကျတော့စကားပြောရင်ပြောရင်လည်းကျွန်တော်လည်းမရှိဘူးဆိုပြီးကောင်းကောင်းမပြောနောက်ဆုံးတော့ခင်ဗျားတို့ဘာလုပ်ဖို့ဒီမှာလာတာလဲဘာညာပြောဘာလုပ်လို့လဲလဲကျွန်တော်ကပါစတာပါအမှုတော်ဆောင်ပါလို့ပြောလိုက်တဲ့အခါမှာအဲ့ဒါနဲ့အဲ့ဒီချိန်ကစပြီးအဲ့လိုရစ်နေတဲ့သူကကျွန်တော်ကိုတောင်းပန်တာဟာတောင်းပန်တာဟောကျွန်တော်ကိုခွင့်လွှတ်ပါကျွန်တော်ကိုခွင့်လွှတ်ပါခင်ဗျားမှုတော်ဆောင်မှမသိလို့ကျွန်တော်ဒီလိုပြောမိတာပါချင်းသူ့နေရာတောင်ပြောင်းသွားတယ်ကျွန်တော်ဘေးနားမှာလာမထိုင်ရတော့ဘူးအဲ့လိုမူးနေတဲ့သူတယောက်ကသူ့နှလုံးသားထဲမှာတော့ဘာရှိလဲဆိုတော့ဖယားသခင်ကကြီးမြတ်တော်ဖယားဖြစ်တယ်ဖယားရဲ့လူတွေကိုစော်ကားမိတယ်ဆိုရင်တခုခုပြောမှမိတယ်ဆိုရင်ကောင်းကြီးမရှိဘူးဆိုတာသူကတော့ငယ်ငယ်ကလေးကတိထားတဲ့ပုံပါပဲအဲ့ဒါကြောင့်သူကဘာပြောလဲဆိုတောင်းပန်တယ်အများကြီးတောင်းပန်တယ်အဲ့ဒါနဲ့ခီးအလျှောက်တောက်လျှောက်စကားမပြောတော့ငြိမ်ငြိမ်လေးထိုင်တယ်ကျွန်တော်မစင်မချင်းစကားတောင်မပြောတော့ဘူးဘာပြောလဲဆိုတော့သူ့နှလုံးသားထဲမှာဖယားရဲ့လူတွေကိုဖယားကအဓိကကောင်းကြီးပေးတယ်ဆိုတော့သူတို့ရဲ့အသင်းတော်မှာတုံတင်ချက်ဖြစ်တယ်ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တာကျွန်တော်လည်းပဲအရင်တုန်းကမချိနှက်ချက်တွေ question ထုတ်နေတဲ့ဘာကြောင့်ဒီလိုဖြစ်တာလဲလို့ဖတ်တဲ့အဲ့လိုနှလုံးသားထဲမှာရှိတဲ့အခါမှာကျမ်းစာတစ်ခုဖတ်လိုက်တဲ့အခါမှာဂါလာတိကျမ်းစာနဲ့အေဖက်ဩဝါဒထဲမှာရှိတဲ့ကျမ်းချက်တစ်ချက်နဲ့ဘုရားကကျွန်တော်ကိုစကားပြောသွားတယ်။ငါရဲ့လူတွေမားခန့်ရင်တောင်မှသင်ဒီ question ထုတ်ခွင့်မရှိဘူးတဲ့။ဒါပေမဲ့တစ်ခုတော့ရှိတယ်သင်စုတောင်းပေးလို့ရတယ်ဆိုတော့ကျမ်းစာဘုရားကကျွန်တော်ကိုစကားပြောတဲ့အခါမှာအော်ဟုတ်တာပဲကိုရောဆိုပြီးတော့
ကျွန်တော်မားခဲ့တာတွေခွင့်လွတ်ပါဆိုပြီးတော့ကျွန်တော်ဆုတောင်းရတယ်ပြောချင်တာကဖခင်ရဲ့တားသမီးတွေဆိုတော့ဖခင်အမတန်မှเนาะဂယုစိုက်တယ်ဖေဘာပေးတယ်ကွဲကာပေးတယ်ဆိုတာဒီချမ်းစာအဖြစ်ကျွန်တော်သိရတာဖြစ်တယ်ဒါကြောင့်ဒီနေ့ယုံကြည်သူများအားလုံးကျွန်တော်ပြောချင်တယ်ကျွန်တော်တို့ကိုဖခင်သခင်ကအမတန်မှနှစ်သက်မြတ်နိုးတဲ့နော်ကျွန်တော်တို့ကိုအမတန်မှချစ်တဲ့ဘုရားသခင်ဖြစ်တယ်တန်ဖိုးထားတဲ့ဘုရားသခင်ဖြစ်တယ်ဆိုတာကျွန်တော်နည်းနည်းပြောချင်တယ်ဒါကြောင့်ကျွန်တော်တို့ကိုအမြဲတမ်းကွယ်ကာပေးတဲ့ဘုရားဖြစ်တယ်နံပါတ်3ချက်ကိုပြောချင်ပါတယ်နံပါတ်3ချက်ဘာပြောချင်လဲဆိုတော့ဘုရားသခင်ဒီသူ့သားသမီးများကိုတာ၍ကောင်းသောအရာကိုပေးတော်ဘုရားဖြစ်တယ်ဟာလေလုယာတာ၍ကောင်းသောအရာဆိုတဲ့အခါမှာတာ၍ more ပေါ့အင်္ဂလိပ်လိုဆို more ဒါမှမဟုတ် betterတချို့ကောင်းကြီးတွေရှိတယ်ပြီးတဲ့ခါမှာတာ၍ကောင်းသောအရာတွေရှိတယ်ကောင်းသောအရာတာ၍ကောင်းသောအရာစသဖြင့်ကျွန်တော်ပြောသလိုဒါကြောင့်ယုံကြည်သူများကိုသူ့ရဲ့သားသမီးတွေကိုတာ၍ကောင်းသောအရာကိုအမြဲတမ်းပေးနေတော့ပေးခြင်းတော့ဘုရားသခင်ဖြစ်တယ်တုတ်တန်ချမ်းခန်းကြီး၈ပိုက်ငယ်၁၉ထဲမှာငါပေးသောအကျိုးသည်ရွှေထက်မကရွှေစင်ထက်တာ၍မြတ်သည်ငါကြောင့်ရသောအခွန်ဘန္တာသည်ငွေတော်ထက်တာ၍မြတ်တယ်အာမင်နောက်ကျမ်းစာတစ်ခုမှာဒါကအရန်ကောင်းတဲ့ကျမ်းစာတစ်ခုယောမအခန်းကြီး7:30မိမိသားတော်ရင်ကိုမနှမျောပဲတဲ့မိမိသားတော်ရင်ကိုမနှမျောပဲငါတို့ရှိသမျှအဖို့အလို့ငါတဲ့ငါတို့ရှိသမျှတဆုံတယောက်ဆူတောင်းတော်သူလည်းမပြောထားဘူးငါတို့ရှိသမျှအဖို့အလို့ငါစွန့်တော်မူတော်သူသည်သားတော်နဲ့တကွခတ်သိမ်းသောအရာတို့ကိုငါတို့အာမပေးပဲအဘယ်တို့နေတော်မူမည်နည်းအာမင်ဒါကြောင့်တားတော်ယေရှုကိုတောင်းကပေးတဲ့သူကတဲ့ကျွန်တော်တို့ကိုတား၍ကောင်းသောအရာကိုလုံးဝပေးတဲ့ဘုရားဖြစ်တယ်တဲ့ဟာလေလုယာဒါကြောင့်ယုံကြည်သူများဒီနေ့ကျွန်တော်တို့အားငယ်စရာတွေလောကမှာတော့ကြုံရင်ကြုံကောင်းကြုံနိုင်တယ်ဒါပေမဲ့ကျွန်တော်ခွန်အားပေးခြင်းတယ်ဒီအဲ့ဒီပြဿနာရှိနေတဲ့ချိန်ဝမ်းနည်းနေတဲ့ချိန်မှာငိုကြွေးနေတဲ့ချိန်မှာပင်လင်သင်နဲ့အတူဘုရားသခင်အတူပါရှိနေတာဖြစ်တယ်သင်ကိုတား၍ကောင်းသောအရာကိုပဲခြံစီပေးတဲ့ကောင်းချီးပေးတဲ့ဘုရားဖြစ်တယ်အာမင်လူကာ7အပိုင်ငယ်7ဒါမှမဟုတ်မာသဲအခန်းကြီး9အပိုင်ငယ်7မှာလည်းတွေ့ရတယ်လူကာ7ထဲမှာဖတ်ချင်တယ်7ထဲမှာသင်တို့ဒီအစိုးဖြစ်လစ်ပင်ကိုသားတို့အားကောင်းသောအရာကိုပေးတတ်လျင်တဲ့ထိုမြမကကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဘဒီဆုတောင်းတော်သူတို့အားတန်ရှင်းသောဝိညာဉ်တော်ကိုတာ၍ပေးတော်မူမည်မဟုတ်လောမာသဲထဲမှာတာ၍ကောင်းသောအရာတဲ့ဒါမှလူကာထဲမှာကျွန်တော်ရန်နဲ့တက်တာတန်ရှင်သောဝိညာဉ်တော်ကိုတဲ့။ตา၍ပေးတော်မူမည်မဟုတ်လော။ဟာလေလုယာ။ตา၍ကောင်းတဲ့အရာတွေလောကမှာအများကြီးရှိတယ်။အဲ့ဒီအရာတွေအားလုံးထက်ตา၍အရေးကြီးသောအရာကယုံကြည်သူများအတွက်အရေးကြီးဆုံးသောအရာသည်တန်ရှင်သောဝိညာဉ်တော်ဖြစ်တယ်။ဟာလေလုယာ။ဒီနေ့သင်အုပ်ဆရာကြီးကိုဘုရားကအသင်းတော်တစ်ခုလုံးအတွက်ဗာစကားပြောလဲဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ဆောင်ခြင်းတကူအားဖြင့်ตา၍အောင်မြင်တော်နေ့ဖြစ်တယ်တဲ့။အာမင်။ဒါကြောင့်တန်ရှင်သောဝိညာဉ်တော်ကိုဘုရားကယုံကြည်သူများကိုပေးတာဖြစ်တယ်။အဲ့ဒါကြောင့်ယေရှုကဘာပြောခဲ့လဲဆိုတော့တပည့်တော်တွေရှိတယ်အဲ့မှာနေရောညရောကိုရောနဲ့သွားလာတဲ့သူတွေဖြစ်တယ်အေးခင်ဗျားတို့ငါနဲ့အခု3နှစ်3မိုးလောက်သွားလာခဲ့ပြီဆိုတော့သွားပြီးတော့အေးဝင်ကလေးဝင်ငါကြမပြောဘူးတခါတော့ဆီလွတ်တယ်နှစ်ယောက်နှစ်ယောက်ဆီလွတ်တယ်နောက်တစ်ချိန်လဲတခါတော့ခင်ဗျားတို့ဘာမှတဲမသွားနဲ့နောက်တစ်ချိန်တော့ခင်ဗျားတို့တခခုတဲရမယ်ပြောတယ်အဲ့ဒီ experience ကိုရောကကြည့်ပြီးခင်ဗျားတို့ကိုတိကြပြီမဟုတ်ဘူးလားခင်ဗျားတို့မှတဆုံတခုလိုနေတယ်မဟုတ်ဘူးလားတချို့ကနဆူတော်မုံထုတ်တဲ့အခါမှာနဆူကမထွက်ဘဲနဲ့သူတို့ကိုပြန်ခုံအုပ်တာတွေရှိတယ်တမန်တော်တွေကပြန်ထွက်လာတာရှိတယ်ကျန်းစာတွေမှာတော့ငါတို့ဘာဖြစ်လို့မမောင်းထုတ်နိုင်လဲဒါလဲဆိုပြီးတိတ်တိတ်လေးမေးကြတယ်အဲ့ဒါကြောင့်ယေရှုကဘာပြောလဲတပည့်တော်တွေသင်တို့တိတ်တိတ်လေးပဲနေပါဘာလို့မလဲဆိုတော့ဝိညာဉ်တော်ကိုစောင့်ပါတဲ့ဖခင်သခင်ကတိပေးထားတဲ့ဝိညာဉ်တော်ဆင်းသက်လာပြီဆိုရင်သင်တို့ဟာငါရဲ့အဲ့ဒီချိန်မှာတက်တည်ဖြစ်ကြမယ်တဲ့ရဲရင်ချင်းနေရောက်လာမယ်ပီတရုတို့ဘာလို့ဆိုရင်အမတန်မှကြောက်တဲ့သူဖြစ်တယ်အမျိုးသမီး၄ယောက်လောက်ကတော့ခင်ဗျာလေတန်ကဂါလိလဲလေတန်တော်လို့ပြောတဲ့အခါမှာငါဂါလိလဲလူမဟုတ်ဘူးအဲ့ဒီယေရှုလည်းမသိဘူး၃ချိန်လောက်ညင်းခဲ့တာဖြစ်တယ်ဒါပေမဲ့ပင်တကုတ်တဲ့ပွင်းနေရောက်တဲ့အခါမှာဘာဖြစ်လို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တော့အမတန်မှကြောက်တတ်တဲ့ပီတရုကဘာဖြစ်လာလဲတပည့်တော်တွေဂျန်တဲ့လူတွေကဟိုထားဖို့ဆိုတဲ့စိတ်ကူးတောင်မရှိတဲ့အချိန်မှာသူချင်းချင်းထလာပြီးတော့တခါတဲ့တန်ကြင်တဲ့အော်လေဟေးယူဒလူတွေယေရုရှလင်မြို့သားတို့အပြည့်ပြည့်ကနေလာကြတဲ့ယူဒလူမျိုးတွေနားထောင်ကြအခုဖြစ်နေတဲ့ဟာငါတို့ကစပြည့်ဝိုင်းတောက်လို့ဒီလူဖြစ်နေတာမဟုတ်ဘူးဒါမနဲ့ပဲရှိသေးတယ်နော်
ငါတို့ breakfast ဆိုလို့ဝိညာဉ်တော် breakfast ပဲတုံးဆောင်ရသေးတယ်။ဘာ breakfast မှာ fast မှာမတုံးရသေးဘူးတဲ့။အဲ့ဒါကြောင့်ဒါစပြုတ်ဝိုင်းရဲ့တကူမဟုတ်ဘူး။တန်ရှင်တော်ဝိညာဉ်တော်ယောလာပြောခဲ့တဲ့အရာအခုတက်ရောက်နေတာဖြစ်တယ်။သင်တို့လည်းနောင်တရပြီးတော့အဲ့ဒီယေရှုကိုလက်ခံပါ။နှစ်ချင်းခံပါလို့ပြောတဲ့ခါမှာအဲ့ဒီနှစ်မှာလူ3000ပြောင်းလဲသွားတယ်။အာမင်။နောက်မှအောင်အိုးပွဲရသင်တို့တဖြည်းဖြည်းတိုးတက်လာတယ်။ဒါကြောင့်ဒီနေ့ကျွန်တော်ယုံကြည်သူများကိုဘုရားကတာ၍ကောင်းသောအရာကိုပေးတဲ့ဘုရားဖြစ်တယ်။အဲ့ဒီတာ၍ကောင်းသောအရာအင်ဂျီလည်းဖြစ်နိုင်တယ်၊ကားလည်းဖြစ်နိုင်တယ်၊အိမ်လည်းဖြစ်နိုင်တယ်၊အလုပ်လည်းဖြစ်နိုင်တယ်။အိုးစီးပွားရေးမှာပညာရေးမှာအမျိုးမျိုးမိသားစုမှာတာ၍ကောင်းသောအရာကိုပေးတဲ့ဖခင်ဖြစ်တယ်။အဲ့ဒီတာ၍ကောင်းသောအရာတွေအတွက်တာ၍ကောင်းသောအရာနောက်တစ်ခုကဘာလဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ဖခင်ဖြစ်တယ်။ဟာလေလုယာ။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကိုပေးတဲ့အခါမှာကျွန်တော်တို့ဘာလုပ်ရမလဲ။ဘယ်ကိုသွားရမှာလဲ။ဒါမှမဟုတ်ဘယ်ကိုမသွားရမှာလဲ။ဘာကိုမပြောဘဲနေရမှာလဲဆိုတဲ့အရာတွေဝိညာဉ်တော်ကကျွန်တော်တို့ကိုတွင်တင်ပေးတာဖြစ်တယ်အာမင်။နောက်ကြောင့်ဒီနေ့ကျွန်တော်ခွန်အားပေးချင်တာကဘာလဲဆိုတော့ဖခင်သခင်ဒီသူ့သားသမီးမျိုးကိုခေါ်ဖိတ်ပြီဆိုရင်ခေါ်ပြီဆိုရင်ကောင်းချီးပေးဖို့ချီးမြှောက်ဖို့တိုးတက်စေဖို့ပဲဖြစ်တယ်။နောက်ကြောင့်ဒီနေ့ကျွန်တော်တို့အတွက်မကောင်းသောအကြံစီတစ်ချက်မှမရှိဘူး။အမြဲတမ်းကျွန်တော်တို့ကွယ်ကာပေးတယ်ကျွန်တော်တို့မာယွန်းခန့်ရင်တောင်မှအဲ့ဒီမာယွန်းတဲ့နေရာတဲ့ထမြောက်နိုင်အောင်ကျွန်တော်ကိုထုံမပေးပြီးတော့ကွယ်ကာပေးတဲ့ဖခင်ဖြစ်တယ်။တာ၍ကောင်းသောအရာကိုအမြဲတမ်းပေးတဲ့ဖခင်ဖြစ်တယ်။အာမင်။ထွတ်မြောက်ရာ33အပိုင်ငယ်19ဒါကမောရှိနဲ့ဖခင်တခင် conversation စကားပြောနေတဲ့အချိန်ဖြစ်တယ်။မောရှိလည်းပဲဖခင်နဲ့တွားလာခဲ့တယ်။သူကိုယ်တိုင်ကလောင်လုံးချုံပုတ်ကိုတွေ့တယ်ဒါပေမဲ့လုံးဝဟွာချုံပုတ်တွေမိချွန်းသွားခြင်းမရှိဘူးပြာကျတယ်ဆိုတာမရှိဘူး။ချုံပုတ်ကသူ့ဟာနဲ့သူရှိတယ်အဲ့ဒီမှာကောင်းကောင်းမွန်မွန်ဘုရားနဲ့စကားပြောခဲ့တယ်။ဒါပေမဲ့အချိန်ကြာလာတဲ့အခါမှာတန်တရာပြန်ဝင်လာတယ်။ယုံကြည်သူအသက်တာမှာတန်တရာဆိုတာခဏခဏဝင်တတ်တယ်။အဲ့ဒါနဲ့ဘုရားကိုစကားပြောတယ်ကိုတော်ကိုတော်ကိုတော်ပြောတယ်။ဘုရားသခင်ကဣတီလလူတွေကိုဆုံးမတယ်။ဟိုတွင်တင်တယ်။အဲ့ဒီအချိန်မှာဘုရားကငါခဏခဏလာရင်တင်းတို့လူတွေကမခံနိုင်ဘူး။ဒါကြောင့်မောရှိဒီတိုင်းပဲကောင်းကင်တမန်တပါးပါးပဲဖြစ်ဦးဆောင်ခိုင်းလိုက်မယ်နော်ပြောတဲ့အခါမှာမောရှိမရဘူး။စကားပြောတယ်စကားပြောတဲ့အခါမှာဖခင်ကမောရှိကိုတောင်းပန်ခေါ်သွားတယ်။ခေါ်သွားတော့ဗာပြောလဲဆိုတင်ဒီနေရာမှာထိုင်ဆိုပဲကြောက်ကြတဲ့တကူမှာတခါတည်းမောရှိကိုထည့်လိုက်တယ်။တင်ငါမျက်နာတော့မမြင်ရဘူးတဲ့။ငါမျက်နာမြင်တဲ့သူလောကမှာအသက်ရှင်လို့မရဘူး။ငါဟာအရန်တကိုးကြီးတော့တန့်ရှင်တော့ဖခင်ဖြစ်တယ်။လူရဲ့မျက်လုံးကဖခင်ကိုမြင်နိုင်စွမ်းမရှိဘူးတဲ့။ဖခင်ကိုယ်တိုင်ကပြောတာဖြစ်တယ်။ဒါပေမဲ့တင်ဒီမျက်နှာตาရတော့သူဖြစ်လို့ငါကြောပြင်တော့မြင်ရမယ်။တင်မျက်နာကိုငါဖွားနဲ့အုပ်ထားမယ်တဲ့။ပြိတဲ့ခါမှာငါဒီလိုသွားတဲ့ခါမှာငါကြောပြင်တော့မြင်ရမယ်တော့မောရှိပြောခဲ့တယ်။ဒါကြောင့်တင်းရဲ့ဆူတောင်းချက်ကိုငါနားညောင်းတယ်ဒီချိန်ကစပြီးတော့ငါကိုယ်တိုင်ဤတီလတ်တတ်လုံးနဲ့ခြေတက်မယ်ဆိုပြီးတော့မောရှိကိုဂရိပေးခဲ့တာဖြစ်တယ်။ထွမြောက်ရ33ပိုက်ငယ်19ဒါအတူချုံနဲ့ကျွန်တော်ဖတ်မှာဖြစ်တယ်။ထာဝရဘုရားကငါဤကောင်းမွန်ခြင်းရှိသမျှတို့ကိုရှိသမျှကိုတင်းရှိ၌ငါလျှောက်သွားစေမည်။ထာဝရဘုရား၏နာမတော်ကိုလည်းတင်ရှိ၌ငါကြွေးကြော်မည်ငါသည်ခြေဆုပြုလိုသောသူကိုခြေဆုပြုမည်တနာလိုသောသူကိုလည်းတနာမည်အာမင်ကောင်းမွန်ခြင်းရှိသမျှကိုဒီနေ့ယုံကြည်သူများအားလုံးရှိမှာနော်ကျွန်တော်တို့ရှိမှာကျွန်တော်တို့နောက်မှာကျွန်တော်ဘယ်ညာဘေးမှာအပေါ်အောက်မှာဖခင်ကွယ်ကာပေးတယ်ကောင်းချီးပေးတယ်ဆိုတာကျွန်တော်တွေ့ရပါတယ်အာမင်ယာကုပ်ကဒီလိုရေးထားတယ်16တချုပ်ကျမ်းစာမှာ16မှာရေးထားတယ်တချုပ်ကျမ်းစာမှာဒီကျွန်တော်ဖုန်းတို့ဘာတို့မှာတော့နော်ဖုန်းတို့ဒီ iPad တို့ဘာတို့မှာတော့16ရေးထားတယ်ကျန်းစာအုပ်ကြည့်တဲ့သူအတွက်16မှာရှိတယ်ရာကုန်16ဒါမှမဟုတ် 16 ပေါ့နော်ကောင်းမြတ်စုံလင်သောစုကြည့်စုရှိသမျှတို့သည်အလင်းတို့၏အဘထံတော်ကတက်ရောက်သည်ဖြစ်၍အထက်ရမှလာကြ၏ဒါကြောင့်ထိုအဘသည်ရွရော့သိမ့်လျင်ခြင်းမရှိပဲမရှိပြောင်းလဲခြင်းအရေးနဲ့ကင်းလွတ်တော်မူ၏ကောင်းမြတ်ဆုံးလင်သောစုကြည်စုရှိသမျှတို့သည်တဲ့အလင်းတို့၏အဘထံကတက်ရောက်သည်ဖြစ်၍တဲ့ကောင်းမြတ်ဆုံးလင်သောစုကြည်စုရှိသမျှဟာတဲ့နော်ကျွန်တော်တို့ကောင်းလို့လို့မဟုတ်ဘူးဖခင်သခင်စီကလာတာဖြစ်တယ်တဲ့စာတန်စီကလာတာလည်းမဟုတ်ဘူးတချို့ကစာတန်ကကောင်းကြည့်ပေးတယ်ဆိုတာလည်းရှောက်ပြောတတ်တယ်စာတန်မှာကောင်းကြည့်မရှိဘူးလဲစားခြင်းပဲရှိတယ်စာတန်မှာဘာကောင်းကြည့်မှမရှိဘူးလဲစားမယ်စားမယ်ဖြက်စီးမယ်တတ်မယ်အဲ့လောက်ပဲရှိတယ်နော်အဲ့ဒါကြောင့်ဖယားသခင်စီမှာပဲကောင်းကြီးရှိတယ်။ဒါကြောင့်ကောင်းမြတ်ဆုံးလင်ခြင်းမှန်သမျှဟာတဲ့အထက်ကဖယားသခင်စီကပဲလာတယ်။ဒါကြောင့်ဒီနေ့ကျွန်တော်ကောင်းကြီးခံစားရသမျှအားလုံးတည်းပဲကျွန်တော်တို့ကတော်လွန်းလို့တတ်လွန်းလို့ဆိုတာထက်ဖ
ဖယားရှင်ကကျွန်တော်တို့ကိုမျက်နှာตาပြီးလို့ကောင်းချီးပေးလိုက်တာပဲဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့ဖယားသခင်သာသူ့သားသမီးများအတွက်ဘာတွေလှူဆောင်ပေးလဲဆိုတဲ့အခါမှာဘာတွေချန်စီပေးလဲဆိုတဲ့အခါမှာตา၍ကောင်းသောအရာတွေပဲချန်စီကောင်းချီးပေးတာဖြစ်တယ်မကောင်းသောအရာတွေထဲကနေကျွန်တော်တို့အမြဲတမ်းကွယ်ကာပေးတယ်ကျွန်တော်တို့မသိကြပါဘူးညအိတဲ့အခါမှာကျွန်တော်တို့ဘာမှမသိဘူးချုပ်ဆိုရင်အိမ်မက်တွေမက်တယ်မနဲ့နိုးတယ်ကျွန်တော်ဆိုရင်အိမ်မက်မင်းတောင်မနဲ့လင်းရင်လာရင်အိမ်မက်ကိုမေ့သွားတယ်ပြောချင်တာကညအိမ်နေတဲ့အချိန်မှာဘာဆိုဘာမှကျွန်တော်မသိဘူးမိခင်တော့ဆူတောင်းတာပေါ့ကိုတော့ခြေဆူးတင်တယ်အဲ့ရတော့ခွင့်ပေးလို့ခြေချမ်းချမ်းမမနိုးခွင့်ပေးပါအဲ့လောက်ပဲဆူတောင်းတာဖြစ်တယ်နော်အိမ်တဲ့အချိန်မှာအသက်ရှူဖို့ပေးပါဘာညာတောင်းမကျွန်တော်ဆူမတောင်းဘူးနော်ဒါပေမဲ့ဘုရားသခင်ပုံမှန်လေးအသက်ရှူဖို့လို့ငါကျွန်တော်အိမ်နေတဲ့အချိန်မှာလည်းပဲအသက်ရှူခွင့်ပေးတယ်ချမ်းချမ်းမမနိုးခွင့်ပေးတယ်ပြောချင်တာကကျွန်တော်မတောင်းတော့စုလဲဘုရားရှင်အကောင်းဆုံးသောအရာတွေပေးနေတာဖြစ်တယ်အာမင်။ဒါကြောင့်ကျွန်တော်ဒီနေ့ယုံကြည်သူများဓမ္မမိတ်ဆွေများအွန်လိုင်းမှာကြည့်နေတဲ့သူတွေဒီမှာရှိနေတဲ့သူတွေအားလုံးကိုခွန်အားပေးခြင်းနဲ့ဘုရားသခင်ကတင့်အတွက်မကောင်းသောအချမ်းစီတစ်ခုမှမရှိဘူး။လူတွေကတော့ချမ်းစီကောင်းချမ်းစီနိုင်ပါတယ်။လူတွေချမ်းစီပြီးတော့တင်ကြုံရတဲ့ပြဿနာထဲမှာတောင်မှဘုရားသခင်အဲ့ဒီအချမ်းစီကိုနော်မော်ရခဲနော်ဟာမန်ကမော်ရကဲအတွက်မကောင်းသောအချမ်းစီချမ်းစီလိုက်တယ်ဒါပေမဲ့မော်ရကဲချီးမြှောက်ဖို့ဖြစ်တယ်အာမင်တိုင်းပြည်မှာတိုင်းပြည်တစ်ခုလုံးမှာအဲ့ဒါမှာအမတန်မှတိုင်းနိုင်ငံမြောက်များစွာဦးဆောင်တဲ့ဝင်ကြီးချုပ်နေရာမှာဘုရားရှင်ကပို့ဆောင်ပေးတယ်ကျွန်တော်တို့တော့မကောင်းသောအချမ်းစီဒီလူတွေချမ်းစီပြီးမဲ့ဘုရားရှင်ကတင့်အတွက်အကောင်းဆုံးသောအချမ်းစီဖြစ်အောင်ပြောင်းလဲပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာတင့်ကိုအမြဲကွယ်ကာတဲ့ဘုရားဖြစ်တယ်တင့်ကိုတာ၍ကောင်းသောအရာနဲ့ရောက်ရဲစေတဲ့ချီးမြှောက်တဲ့ဖရာတိခင်ဖြစ်တယ်ဆိုတာဒီနေ့ဓမ္မမိတ်ဆွေများကိုကျွန်တော်အနေနဲ့အများလောက်နဲ့ခွန်အားပေးလိုပါတယ်အရောက်တိုင်းကိုဖရာတိခင်ကအထူးကောင်းချီးပေးပါစေ